ပေးချင်တာကတော့မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္တအခြေအနေတွေဖြစ်ပါရယ်ခင်ဗျာ။မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတို့မှာတိမ်အထင်တင်မှတိမ်တူထန်နေပြီးချန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တင်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခမန်းချက်ကတော့နေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်တင်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအများအပြားသားရပါမယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှအထင်တင်ရှိပါမယ်။နောက်နေ့အတွက်ခမန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရရီတိုင်းဒေသကြီးတို့မှာညအပူချိန်များအနည်းငယ်ဆက်လက်လျော့နေနေပါမယ်။ထူးခြားတဲ့ညအပူချိန်တွေကတော့ပင်လောင်မြို့နဲ့ဟာခါမြို့မှာအနှုတ်2ဒီဂရီစင်တီဂရိတ်စီ၊လွိုင်နေမြို့နဲ့နမ်ဆန်မြို့တို့မှာ3ဒီဂရီစင်တီဂရိတ်စီ၊ဟဲဟိုမြို့မှာ1ဒီဂရီစင်တီဂရိတ်၊ပူတာအိုမြို့နဲ့ပြင်းဟွန်းနယ်မြို့တို့မှာ3ဒီဂရီစင်တီဂရိတ်စီ၊လာရှိုမြို့၊နောင်ချိုမြို့၊ခန်းနီမြို့နဲ့မိုးကုတ်မြို့တို့မှာ5ဒီဂရီစင်တီဂရိတ်စီလို့ဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတဝိုင်း၊ရန်ကုန်မြို့နဲ့အနီးတဝိုင်းတို့အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့တိမ်အထင်တင်ဖြစ်ထွန်းပါမယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့အများအပြားသားရပါမယ်။